tomorrow ni ye sinai ma phaya shin ya tu ye mit ta ro a phi tu ye chwe su ro gyu na ro ri a phi tomorrow lo atat a mye dan pa yi pe de poun ma ait de tu le pyan ma tha nai de che ma di ne phaya ga tomorrow o tanya ta lo ma ni che so ne ait sa khwin pe yong da ma ho be ne ta ya to ma nat khin ma le tu phan sin tha de nit tit le de ko tomorrow ko myin twi se de khan sa se de tu phan sin tha de nit tit de a the ma tomorrow a mye dan wan myauk chin atat ta ne tomorrow a mye dan kaung chi pe de tho phaya shin phit par de hallelujah hallelujah di ne kaung kin ne mye chu ko phan sin de tomorrow ye a phe phit de tho phaya shin ya tin ne chano pa ma a mye dan kaung myat ta phit par de amen tu ye myat ta အတင်းရဲ့ပမာဘဲတော်မှာကုန်ခန်းသွားမှာမဟုတ်ဘူးဘဲတော်မှာပြောင်းလဲသွားမယ်မေတ္တာမဟုတ်ပါဘူးဟာလေလုယာဟာလေလုယာကောင်းကင်နဲ့မြေကြီးမတည်တော်များလည်းပဲဒီနေ့သင်ပေါ်ဖျားပေးထားတဲ့ဂတိတော်တွေဒီနေ့သင်ပေါ်ထားတဲ့ဖျားရဲ့မြစ်တာတော်တွေကအမြဲတမ်းတည်နေတာဖြစ်ပါတယ်အာမင်ထို့အမြဲတမ်းတည်တဲ့မြစ်တာနဲ့ကျွန်တော်တို့အမြဲတမ်းတည်ရှိကကောင်းချီးပေးကဆောင်မပေးတဲ့ထို့ဖျားရဲ့နာမတော်ကိုချီးမွမ်းသွားပြီးအတန်မြောက်လွင်လဲဟာလေလုယာဆိုပြီးတော့ကျွန်တော်တို့အတန်မြောက်လွင်လဲအာရပန်နဲ့ကြွေးကြော်ကြရအောင်သင်နေတော့Hallelujah! Hallelujah! Now so, Hallelujah! Amen! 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 ဒီနေ့မနက်ပိုင်းလေးမှာကျွန်မ Bible study လေးအဖြစ်ရောက်ချင်းစတိုင်းကိုခွန်အားပေးဖို့ရအတွက်ပြင်ဆင်လာတဲ့ခေါင်းစဉ်လေးကတော့သင်၌ရှိသောအရာကိုတူပွားစေမည်ဖခင် Hallelujah! Hallelujah! ဒီနေ့သင်ရဲ့တသားထဲမှာဘာရှိလဲကျမတို့လူသားတွေတိလက်တဲ့အရာကတင်းလက်ထဲမှာဘာရှိလဲလေကျမတို့တားတယ်မှာဘာရှိလဲလို့မင်းကျမတို့တားမှာငွေကြီးကြီးရှိတယ်ဖုန်းရှိတယ်ကျမတို့ပိုင်ဆိုင်မှုတွေရှိတယ်လို့ကျမတို့ထင်သက်ကြတယ်ထိုကဲ့သို့သောအရာကိုဒီနေ့ကျမပြောချင်တဲ့အရာမဟုတ်ပဲနဲ့တင်းရဲ့အတ္တအแทမှာတင်းရဲ့ဝိညာဉ်အแทမှာဘုရားဘာပိတ်သိတွေပေးထားလဲဟာလေလုယာဒီတင်းရဲ့ထက်တာမှာဘုရားပေးထားတဲ့ဘိတ်သိဘုရားပေးထားတဲ့တန်လင်းတွေဘုရားပေးထားတဲ့အတ္တတော်ကောင်းကြီးတွေကိုဒီနေ့သင်ရဲ့အတ္တကိုအသုံးပြုပြီးတော့မှဘုရားရှင်အမြတ်များစွာတိုးပွားစေမယ်ဘုရားရှင်ဖြစ်ပါတယ်အာမင်ဒီနေ့ထိုအရာကိုမမေ့ဘဲဒီနေ့ကျွန်မတို့တက္ကမဘဘာရှိလဲကိုမှရှိတဲ့အရာတွေနဲ့ကျွန်မတို့ရဲ့အသွေးသားနဲ့ကျွန်မတို့တိုးပွားစေမှာမဟုတ်တော့ဘဲနဲ့ဘုရားရဲ့မေတ္တာအဖြစ်တိုးပွားစေဖို့ရန်တော့အရောက်ချင်းစနိုင်ပေါ်၌ဘုရားရှင်ကောင်းကြီးပေးပါစေမောရှေကိုဘုရားကပြောတယ်သင်လက်ထဲမှာဘာရှိလဲတဲ့မောရှေနှခုဆုံကဘောင်ဦးမနာအာမင်ตุนิซองนนุมตานาซงอะเปเซนิอุมดอมดิงกะตาออกะตะนูออนะคุซงอะบองอุมนานิจมาอุตตาทะมาพะยากะจมารุโกบาเบทาเลตะคาลิจะจมาอุลุญเญลุญเญเรตอตอแมแมมาดิอะยาโกจมารุซุเวซวาผิดตัดจาเดพะยากะจนอจมารุโกบาตาลินเปโลเปทามันเลมะติบูตุมะเนคันยินลุบไลเดตุมะเนมะคันยินมะลุบบูကိုယ်ကဖျားပေးထားတဲ့တန်လင်းဟုတ်လားမဟုတ်လားလဲကျွန်တော်တို့မတိပဲနဲ့လုံးပြီးလိုက်တဲ့အရာတွေမြောင်များစွာရှိတယ်ဒီနေ့တင်းရဲ့အတ္တအแทမှာဖျားပေးထားတဲ့တန်လင်းဖျားပေးထားတဲ့ဘိတ်သိက်ဖျားပေးထားတဲ့မျိုးစေ့မယ်ရဲ့အဲ့ဒီမျိုးစေ့ကပဲဖျားကတင်းကိုမြောင်များစွာကောင်းချီးပေးမှာဖြစ်ပါတယ်ဟာလေလုယာတခါတလေကျရင်ကျွန်တော်တို့ကလုံးလိုက်တယ်မတိုးပွားမှုတွေကျွန်တော်တို့မျက်မြင်သက်သေနဲ့တိုးပွားမှုတွေကျွန်တော်တို့မတွေ့ရဘူးအောင်မြင်မှုတွေကျွန်တော်တို့မတွေ့ရဘူးလုံးတော့လုံးနေတာပဲဗမာလဲတိုးတက်မှုတွေလုံးတော့လုံးနေတာပဲဖခင်သူပါရှိခြင်းတွေဗမာလဲဒီခါကျရင်ကျွန်တော်လူငယ်တွေအတ္တအแทမှာမြောက်များစွာကျွန်တော်တို့ဒီခါကျရင်ကိုကိုကိုမိကုန်းထုံးပြီးတဲ့အရာတွေလည်းမြောက်များစွာရှိပါလိမ့်မယ်ကျွန်မလည်းထုံနေလကောင်းပဲကိုကိုဖခင်ပေးထားတဲ့တန်လင်းပါလဲမတိလိုက်တဲ့အချိန်မှာသူများပြောရင်လုံးလိုက်တယ်သူများခိုင်းရင်လုံးတယ်လုံးလိုက်တဲ့အရာပြတခါလေကျရင်ကိုကိုကိုအော်ဖခင်ကဒီနေရာမှာကိုကိုခေါ်ထားတာပါလားလို့ထင်ကောင်းထင်မိတဲ့အဲ့ဒီအသွေးတွေကတကယ်တော့ဖခင်ကကျွန်တော်တို့ပေးထားတဲ့တန်လင်းလုံးဝမဟုတ်ခဲ့ဘူးဆိုတော့ကိုကျွန်မကောင်းကောင်းတိလိုက်တဲ့အချိန်မှာကိုတော်ตาတို့သမီးတို့ပေါ်ကိုတော်ပေးထားတဲ့ဘိတ်သိက်ကဘာလဲကိုတော်ပေးထားတဲ့ဘိတ်သိက်ပေါ်မှာตาတို့သမီးတို့တတအားဖြင့်မြောင်များစွာတိုးပွားစေပါမတိသိင်လည်းဒီနေ့ဝိညာဉ်တော်ထံမှာတင်တောင်းခံပါဝိညာဉ်တော်ကဖခင်တင့်ကိုပေးထားတဲ့ထိုမျိုးစေ့တွေကိုအချိန်မီတင့်ကိုဖွင့်ပြပေးမယ်ဖခင်ရှင်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာကျွန်တော်တို့အသွေးအသားနဲ့ကျွန်တော်တို့ဟန်ချမ်ဒီအချီလက်စားတော့ဟန်ချမ်ဒီငါစုတ်ဒီဟီနော်လို့ဝင်ပစံနေအိတ်တဲ့နုံတာနာဆုံးကဘောင်းပြနာအိလဲအိတ်ထေလုံးဟာကတ်စမ်တုပ်ပစံစင်ကထုံငန်ဒီကမ်တွန်ပေါ့ဒီပစံခန်းကငန်ဒီတော်ရင်တာထုံငန်လဲပန်ဝိညာဉ်တော်ဖရာကတင်းရတတာကိုအချိန်မီအချိန်မနှောင်းသေးခင်ဖရာပေးထားတဲ့တကူတော်ဒီပေါ်ဖရာတင်းပေါ်ပေးထားတဲ့အရာဒီပေါ်မှာဝိညာဉ်တော်ဖရာကအချိန်မီတင်းကိုပြန်လဲဆွဲခေါ်มาဖြစ်တယ်တင်းကိုဆက်လက်ပြီးတော့มาကောင်းချီးပေးมาဖြစ်တယ်အဲ့ဒီဖရာပေးထားတဲ့တန်လေးနဲ့အဖြစ်တင်းရဲ့တတကိုဖရာကမြောင်များစွာကောင်းချီးဖြစ်စေมาဖြစ်တယ်တင်းရဲ့တတထဲကနေအသီးမြောင်များစွာကိုဖရာကတီးစေမယ်တင်းရဲ့တတမှာတီးတဲ့အသီးတွေအဖြစ်လူမြောင်များစွာကလည်းစားသုံးခွင့်ရရှိခဲ့မယ်တောက်သုံးခွင့်ရရှိခဲ့မယ်ဩဒ
ဒီလိုပုံမှာဖခင်ရဲ့ကောင်းမြတ်ခြင်းကထိုထိုကဲ့သို့ပါလားဆိုတဲ့အရာဖြင့်သင်ရဲ့အတ္တကိုကြည်ချင်းအားဖြင့်သူတပားတွေကဆန္ဒမူနာပုံသက်သေမြောက်များစွာယူလာမှာဖြစ်ပါတယ်ဒီအရာလေးကိုဒီနေ့ကျွန်တော်တို့မမေ့ပဲနဲ့သင်ရဲ့သင်၌ရှိသောအရာကိုတူပွားစေမဲ့ဖခင်ဒီနေ့ကျွန်တော်တို့တတားထဲမှာရှိနေတယ်ကျွန်တော်တို့ရဲ့ဝိညာဉ်အထဲမှာကိန်းအောင်နေတဲ့ခမီးတော်ဖခင်တားတော်ယေရှုဖခင်တန်ရှင်တော်ဝိညာဉ်တော်ဖခင်ကျွန်တော်နဲ့အမြဲတမ်းတူပါရှိနေတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့မှာသင်မတိသေးရင်လည်းပဲဒီနေ့ဒီအချိန်မှာဝိညာဉ်တော်ဖခင်ကသင်ပေါ်ဖခင်ပေးထားတဲ့စုကျေစုတွေသင်ပေါ်ဖခင်ခန့်အပ်ထားတဲ့ဘိသိက်တွေကိုအချိန်မီဖွင့်ပြပေးလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်အာမင်ဒီနေ့ထိုဝိညာဉ်တော်ဖခင်ဖွင့်ပြတဲ့ဘိသိက်အားဖြင့်သင်ရဲ့တတော်ရဲရဲရင်ရင်နဲ့ရှေ့ဆက်လျှောက်လန်းပြီးအောင်မြင်မှုမောင်များစွာရရှိဖို့ရန်အတွက်အရောက်ချင်းစနိုင်ပေါ်၌ဖခင်ကောင်းချီးပေးပါစေထွံ့မြောက်ရကြအခန်းကြီးလေးအငယ်နှစ်ကိုကျွန်တော်တို့အားလုံးသူတို့ကဖတ်ရအောင်နော်ထွံ့မြောက်ရကြအခန်းကြီးနှစ်အငယ်လေးထွံ့မြောက်ရကြအခန်းကြီးလေးအငယ်နှစ် sorry ထွံ့မြောက်ရကြအခန်းကြီးလေးအငယ်နှစ်သာရဖျားကလေသင်ဤလက်၌အဘယ်အရာရှိသနည်းဟုမေးတော်မူလင်လန်တန်ရှိပါ၏ဟုရှောက်လေ၏ဒီအရာဖျားရှင်ကမောရှေကိုကျမတို့အားလုံးသိပြီးသားအရာလဲဖြစ်တော်များလဲပဲဒီနေ့ဒီမောရှေရဲ့တတအားဖြင့်တင်းတတမှာဖျားကအတ္တပံဝိညာဉ်တော်ဖျားအတ္တပံစကားပြောမယ်လို့ကျမယုံကြည်ပါတယ်အာမင်တင်းအရင်ကကြားဘူးတဲ့အရာတိုင်းမဟုတ်ဘူးတင်းအရင်ကကြားရတဲ့သိရတဲ့အရာတိုင်းမဟုတ်ပဲဒီနေ့ဝိညာဉ်တော်ဖျားကဒီမောရှေရဲ့တတအားဖြင့်တင်းတတလည်းမှာဖွင့်ပြခြင်းမြောက်များစွာကိုတင်ဆင်ပေးလိမ့်မယ်လို့ကျမယုံကြည်ပါတယ်အမို့ထမြရချခန်းကြီးလေးအငယ်နဲ့မှာဖျားရှင်ကမောရှေကိုသူရဲ့လူတွေကိုသူပေးထားတဲ့ခါနံပြည်နို့နယ်ပြားရဲ့စီစင်းတဲ့ကောင်းကြီးမြောင်များစွာပြည့်ရှံတဲ့နေရာဗိတ်တဲ့ချင်းမြောင်များစွာစီစင်းတဲ့နေရာဖရာရဲ့တကိုးတော်မြောင်များစွာပြည့်နေတဲ့အဲ့ဒီနေရာကိုပေးဖို့ရန်အတွက်ရှောက်လန်းဖို့ရန်တော့ဖရာကသူ့ရဲ့လူတွေကိုရှောက်ခန်းလိုက်တဲ့အချိန်မှာမောရှေကိုအဓိကအသုံးပြုပြီးတော့မှဖရာရှာသူ့ရဲ့လူတွေကိုဦးဆောင်ခိုင်းခဲ့တယ်ဆိုတော့ကျွန်တော်တို့စံစာအထဲမှာမြင်တွေ့ရတာဖြစ်ပါတယ်အဲ့ဒီအချိန်မှာမောရှေကလည်းသူ့ကိုသူကျမတို့အခုတာမန်လူတွေလိုပါပဲသူလည်းကျမတို့လိုပဲသူရဲ့အသားနဲ့သူအသက်ရှင်ခဲ့တယ်တခါကျဖခင်ကသူ့ကိုခေါ်တယ်ခေါ်တော်များလည်းပဲသူကတခါကျမတိဘူးမချားဘူးနားမလည်ဘူးအမို့ကျမအနောက်ပိုင်းမှာအရှိန်မှာကျမတို့ဖက်ကြည့်မယ်ဆိုရင်မောရှေကိုဖခင်ကသူ့ရဲ့လူတွေကိုသူပေးထားတဲ့ခါနန်ပြည်ကိုခေါ်ဆောင်ပွင့်တဲ့နေ့ကိုငါဦးဆောင်ခိုင်းမယ်ဒီလူတွေကိုတင့်ရတတအားဖြင့်ငါကောင်းကြီးမြောက်အများစွာကိုဖော်ပြမယ်လို့ပြောလိုက်တဲ့အချိန်မှာမောရှေကဖခင်ကိုဘလို့ပြန်တော့ပြန်လဲကိုတော်ကျွန်တော်ဟာနှုတ်လေးတော်သူဖြစ်တယ်ရဲရင်ချင်းမရှိတဲ့သူဖြစ်တယ်ဒီနေ့မောရှေကဲ့သို့ပဲကျွန်တော်ဒီနေ့ကိုနှုတ်လေးတယ်လို့ထင်တဲ့သူဘယ်နှယောက်ရှိနေလဲကိုအရာရာဖခင်ပေးထားတဲ့အရာတွေမှာလှုပ်ဆောင်ွက်တဲ့ရဲရင်ချင်းမရှိဘူးလို့ဘသူတွေဒီနေ့ထင်နေလဲဒီထိုကဲ့သို့သော negative တွေကိုကျမတို့ခေါင်းထည့်ရနေလုံးဝထုတ်ကြရအောင် hallelujah hallelujah မောရှေရလက်ထုံဒီလကောင်းပဲလေကိုတော်ပေးတဲ့ဒီလူတွေကိုကျွန်တော်ကိုဦးဆောင်ခိုင်းတယ်ကျွန်တော်ဟာနှုတ်လေးတဲ့သူဖြစ်တယ်နှုတ်လေးတယ်ဆိုတာကအပြောနေတဲ့သူဖြစ်တယ်တကူကူဆိုရင်မလုံရဲဘူးမကရဲဘူးအဲ့ဒီလိုလူမျိုးဖြစ်တယ်ကျွန်တော်စကားပြောလိုက်လို့ရှိရင်ကျွန်တော်ပြောတဲ့အရာတွေအခုကိုတော်ကဒီမှာရှိတဲ့ကိုတော်ရဲ့လူတွေကိုဦးဆောင်ပါလို့ကျွန်တော်ကိုတောင်းဝင်ပေးတယ်တကယ်လို့ကိုတော်ရဲ့လူတွေကကျွန်တော်စကားကိုနားမထောင်ရင်ကျွန်တော်ဘယ်လိုလုပ်မလဲမောရှေကလည်းဖခင်ကိုပြန်ပြောတယ်နော်ဘယ်လိုလုပ်မလဲကိုတော်မောရှေနဲ့ထင်လိုက်တာသူရဲ့အသွေးသားအနေနဲ့ဩဒီလူတွေငါရဲ့ငါ့ကိုမယုံမသိမလေးမစားငါရဲ့စကားကိုနားမထောင်လို့ရှိရင်ဖခင်ပေးထားတဲ့ဂတိတော်ကိုဒီလူတွေနဲ့ငါဘလို့များရှေ့ဆက်မလဲဘလို့များငါဖခင်ရဲ့တသက်မြောက်များဆောင်ငါရဲ့တသက်အပြည့်ထင်ရှားစေနိုင်ပါလေဆိုတော့အသွေးတွေနဲ့ဖခင်ကကြီးမားတဲ့ကောင်းကြီးကြီးမားတဲ့အလုတ်ခန့်အပ်လိုက်တဲ့အချိန်မှာသူ့ရဲ့အသွေးသားကနေပြီးတော့မှသူ့ရဲ့မပြည့်စုံခြင်းတွေကိုသူအယုံဆုံးသွေးမိလိုက်တယ်ဒီနေ့ဒီမှာချစ်တော်ကြီးကိုမောင်နှမတို့ဖခင်ကကြီးမားသောအလုတ်လုတ်တော့မယ်ဆိုရင်အဲ့ဒီအရာမလုတ်ခင်မှာတင်လုံနိုင်တယ်တင်တတ်နိုင်တယ်ဆိုတော့ကိုဖခင်ကကောင်းကောင်းသိတဲ့အတွက်ထိုကြီးမားတဲ့အမှုအသေးလက်ထဲကိုအပ်ထားတာဖြစ်တယ်
အမတို့ချီမတဲ့အရာကိုတရားအသွေးသားနဲ့တင်မဟုတ်တော့ပဲနဲ့ဖယားထံမှာခွန်အားတောင်းခံပြီးတော့မှဝိညာဉ်တော်ထံမှာခွန်အားတောင်းခံပြီးတော့မှကျွန်တော်လှုပ်ဆောင်ဖို့ရန်အတွက်ဖြစ်ပါတယ်အာမင်ချီမတော့အမှုမှာတင်တဲ့တူတူအလုပ်လုပ်ခြင်းနဲ့ဖယားရှင်ဖြစ်ပါတယ်အာမင်အာမင်တခါတစ်ချက်ကျွန်တော်ကတင်းငယ်တဲ့အမှုလေးမှာပဲကျွန်တော်ဖယားနဲ့တွားချင်တာတကယ်တော့မဟုတ်ဘူးဖယားကကျွန်တော်တင်းငယ်တဲ့အမှုထိမဟုတ်တော့ပဲနဲ့ချီမတဲ့အမှုထိကျွန်တော်နဲ့တူတူအလုပ်လုပ်ခြင်းနဲ့ဖယားရှင်ဖြစ်ပါတယ်ချီမတဲ့အမှုထိသူရဲ့တက်တဲ့ပုံတက်တဲ့ကိုတင်းငယ်တတအားဖြင့်စီးထွက်စေချင်တဲ့ဖယားရှင်ဖြစ်တယ်တရားတတားနဲ့စီးထွက်တဲ့ကောင်းကြီးတွေတရားတတားနဲ့စီးထွက်တဲ့ဝဲမြောက်ချင်းတွေကိုတပားသူတွေကိုလည်းပြင်လဲပြီးတော့မှခံစားစေချင်တဲ့ဖယားရှင်ဖြစ်ပါတယ်အမမောရှေကကိုတော့ကျွန်တော်နှုတ်လေးတယ်ကျွန်တော်ပြောတဲ့စကားတွေကိုရဲ့လူတွေနားမထောင်ကျွန်တော်ဘယ်လိုလုပ်မလဲဖယားသူ့ကိုပြန်ပြောလိုက်တဲ့ပြန်နစ်သိပ်ပေးလိုက်တဲ့စကားတွေဟာအယံချိုတာတယ်နော်အယံချိုတာတယ်အယံနှူးညံ့တဲ့အယံတိမ်မွေးတယ်မောရှေနင့်ကိုနင့်သွေးတော်ပြီးတော့မှထင်နေတဲ့အတိုင်းတင့်ကိုနင့်ဟောငါယနေ့မထင်ဘူးတင့်နင့်ရဲ့တသားအแทမှာလှုပ်ဆောင်နိုင်တဲ့တကိုလှုပ်ဆောင်နိုင်တဲ့တတိရှိတယ်ဆိုတော့ကိုငါတိတဲ့အတွက်ငါယုံကြည်တဲ့အတွက်ဒီတောင်းဝင်တင့်ကိုငါပေးအပ်တာဖြစ်တယ်တင့်မကြောက်နဲ့မစိုးရိမ်နဲ့ဟာလေလုယာဟာလေလုယာမောရှေကသူရဲ့အသွေးသားအဖြစ်မဟုတ်နိုင်တဲ့အရာတွေကိုသွေးတော်နေတဲ့အချိန်မှာဘုရားကသူ့ကိုဘာပဲပြောလဲမစိုးရိမ်နဲ့မကြောက်နဲ့တင်တဲ့အသူငါရှိတယ်အာမင်ဒီနေ့ဘုရားပြောလိုက်တဲ့စကားလေးဟာနူးညံ့တိမ်မွေးအဲ့ဒီအရာထဲမှာဗိတ်သိမ်မြောင်များစွာရှိတယ်ငြိမ်သက်ခြင်းမြောင်များစွာရှိပါတယ်မကြောက်နဲ့မစိုးရိမ်နဲ့တင်တဲ့အသူငါရှိမယ်တင်ဦးဆောင်တဲ့နေရာတိုင်းမှာငါတင်တဲ့သူအမြဲတဲ့အသူပါရှိမယ်သူရဲ့အသွေးသားအဖြစ်လူတွေကသူ့ကိုမမြင်တော့ဘူးသူမှသူရဲ့အထဲထဲမှာရှိတဲ့ဖျားပေးတဲ့ဗိတ်သိက်တွေကိုဖျားပေးထားတဲ့တကူအစွမ်းတတိကိုမြင်လာတဲ့အချိန်မှာလူတွေကမောရှိရဲ့စကားအလိုလိုရင်းနားထောင်လာကြတယ်မောရှိပြောတဲ့အတိုင်းသူတို့လှုပ်ဆောင်လာကြတယ်ကြားထဲမှာခက်ခဲတယ်မရှိဘူးလားရှိတာပေါ့ဒီအခက်ခဲတွေကလည်းဖျားကဘယင်တကာဘယင်သခင်တကာသခင်အရှင်တကာအရှင်ဖြစ်တယ်ဆိုတော့ဘုရားကသိစေခြင်းနဲ့အတွက်ဒီကြားတော်သွင်းထဲမှာပြဿနာတွေမြောင်များစွာကိုဘုရားကကြုံတွေ့စေတယ်ဒီလိုပြဿနာတွေတမရှိဘူးဆိုရင်ဘုရားကအသက်ရှင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတော့တို့လုံးဝလက်ခံနိုင်မှာမဟုတ်ဘူးဘုရားစေလို့တဲ့အဲ့ဒီမောရှေကိုလည်းတို့ဘယ်တော့မှအထင်ကြီးမှာမဟုတ်တော့ဘူးဒီကောင်ကြီးငါတို့ကိုဘယ်နဲ့ရှောက်ခေါ်နေတာလဲဘယ်နဲ့ရှောက်ခေါ်သွားနေတာလဲဆိုတော့အသွေးပဲတို့တွေးတော့မှာလေဖယားမောရှိကိုနှစ်သိမ့်လိုက်တဲ့စကားမောဖယားမောရှိကိုခွန်အားပေးလိုက်တဲ့စကားတွေကဒီနေ့ကျွန်မတို့တကယ်ခွန်အားဖြစ်စေမယ်လို့ကျွန်မယုံကြည်ပါတယ်ဒီနေ့တင်ရတတာထဲမှာဖယားပေးထားတဲ့တကိုးတွေဖယားပေးထားတဲ့ဘိတ်သိက်တွေအဖြစ်တင်ရှေ့ဆက်ရှောက်ဖို့ရန်အတွက်တင်ကိုတင်ယုံကြည်မှုအားနည်းနေလားတင်ကိုတင်မလို့ဆောင်နိုင်ဘူးလို့တင်ထင်လားဒီနေ့မောရှိကိုဖယားကကတိပေးတဲ့သို့ဒီနေ့နှုတ်ကပတ်တော်အဖြစ်ဖယားအသက်ရှင်တော်ဝိညာဉ်တော်ဖယားကဒီနေ့ကျွန်တော်တို့အယောက်ချင်းစတဲ့ကိုခွန်အားပေးနေပြီဖြစ်ပါတယ်အာမင်တင်ရဲ့ဖျားပေးထားတဲ့ဘိတ်သိက်တွေအပေါ်မှာရှောက်လန်းဖို့ရန်တော့မကြောက်ပါနဲ့မစိုးရိမ်ပါနဲ့ရေရင့်ချင်းရှိကြရအောင်ဟာလေလုယာဟာလေလုယာမောရှေကလည်းဖျားပေးတဲ့အဲ့ဒီစကားတွေအားဖြင့်သူ့ကိုယ်သူဝိညာဉ်အแทမှာသူ့ကိုယ်သူငြိမ်သက်ခြင်းရရှိလာတယ်သူ့ကိုယ်သူငါလုံနိုင်တယ်ငါတတ်နိုင်တယ်ဆိုတဲ့အသွေးခေါ်ဝင်လာတဲ့အချိန်မှာသူ့ကိုယ်သူစိတ်ချမှုအရင်ရရှိခဲ့တယ်အဲ့ဒီစိတ်ချမှုနဲ့သူဖျားပေးထားတဲ့လူနဲ့ပြားရဲ့စီးစင်းနဲ့ခေါ်ဆောင်သွားမယ်ဒီလူတန်းပေါင်းမြောက်များစွာကိုသူကဦးစီးဦးဆောင်နိုင်ခဲ့တယ်ကျွန်မတို့မသိကြမှာကြည့်မယ်ဆိုရင်အထေးသားတယောက်ကသူခရီးထွက်သွားတော့မယ်ကျွန်မသူ့မှာရှိတဲ့တပည့်တော်တွေ3ဦးကိုသူ့မှာရှိတဲ့ငွေရေးကြေးအမြောက်အများကိုသူခွဲဝေပေးခဲ့တဲ့အရာကိုကျွန်မတို့မြင်တွေ့ရတွေ့ရှိခဲ့ရတာဖြစ်တယ်အဲ့နေရာမှာအနောက်ဆုံးသောလူကအဲ့ဒီတထေးသားပေးခဲ့တဲ့အဲ့ဒီငွေပမာဏကိုကုံသွားမှာကိုစိုးရင်လို့လားဘာကြောင့်လဲမသိတော်များလဲပဲအပေါ်ကနှစ်ယောက်ကကြတော့အဲ့ဒီတထေးပြီးခဲ့တဲ့အဲ့ဒီငွေရေးချေးရေးတွေမြောက်များစွာနဲ့တူးပွားနိုင်မဲ့အရာကိုသူတို့စဉ်းစားတယ်ဒီသူတို့တခင်ထားခဲ့တဲ့ဒီငွေရေးချေးရေးနဲ့ငါတို့ဘာဆက်လုပ်လို့ရမလဲဘလို့တူးပွားလို့ရအောင်ငါတို့လှုပ်ဆောင်မလဲဆိုတော့အသေးကိုသွေးပြီးတော့မှတူးပွားခြင်းမြောက်များစွာကိုသူတို့ရှာပြီးတော့မှပမာဏအနည်းငယ်လေးကိုမြောက်များစွာတို့တူးပွားခြင်းနဲ့သူတို့
ခံစားရတယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်တွေ့ရတယ်ဒါပေမဲ့အနောက်ဆုံးသော3ဦးမြောက်ကကြတော့အလိုမဟုတ်ဘူးတောတခင်ပေးခဲ့တဲ့ငွေရေးချေးလေးတွေကိုတခင်ပြန်လာတဲ့အထိမတုံးပဲနဲ့သူဘယ်ထဲမှာဝတ်ထားတယ်လို့ပြောလဲဒီကြီးထဲမှာဝတ်ထားတယ်တနေ့သူတထည့်ကြီးပြန်လာတဲ့အချိန်မှာအပေါ်ကနေရောက်ကတော့သူတို့တခင်ပေးထားခဲ့တဲ့ငွေရေးချေးတွေများများဆောင်နဲ့ကျွန်တော်တို့ဒီလိုတိုးပွားမှုတွေကိုလှုပ်ဆောင်ခဲ့တယ်အခုအစပေါင်းပြောင်များဆိုကျွန်တော်တို့တိုးပွားနေတယ်တိုးပွားခွင့်ရရှိခဲ့တယ်ဆိုပြီးတော့မှသူတို့တခင်ကိုပြန်လဲချွာဝါပြီးတော့မှသူတို့ရဲ့တိုးပွားခြင်းတွေကိုပြနေတဲ့အချိန်မှာအောက်ဆုံးသော၃ယောက်မြောက်သောလူကကျတော့ပြဖို့ရန်အတွက်ဘာမှမရှိဘူးတခင်ပေးခဲ့တဲ့ငွေရေးချေးတွေကိုကျွန်တော်မတုံးဘူးအဲ့ဆက်သူ့ကိုသူအဟုတ်ထင်နေသေးတယ်ကျွန်တော်မတုံးဘဲနဲ့မြေထဲမှာတသိချာလေးတိမ်ထားတယ်တဲ့အဲ့ဒီအချိန်မှာသူ့တခင်ကဘာပြောလိုက်လဲဒီနေ့ကစပြီးတင့်ကိုပေးထားတဲ့ဒီငွေရေးချေးတွေကိုလည်းငါပြန်တိမ်မယ်တင့်အားဖြင့်လည်းတိုးပွားမှုဘာမှမရှိရတော့ဘူးဆိုပြီးတော့မှသူ့ရဲ့တခင်ကချိန်ချင်းကိုသူ့ကိုပေးခဲ့တယ်ဒီနေ့ဒီပုံဥပမာလေးအဖြစ်ချတော်ကြီးကိုမောင်နှမတို့သုံးယောက်မြောက်တော့လူကဲတော့ကျမတို့ဘဖျားပေးထားတဲ့တန်လင်းတွေကိုကျမတို့မြေထဲမှာပဲမြုပ်နေထားသေးလားမြေထဲမှာမြုပ်တယ်ဆိုရင်ဘယ်အချိန်တိုးပွားမှာလဲဘယ်အချိန်အတီးတီးတော့မှာလဲဘယ်အချိန်တိုးပွားမှုတွေကိုကျမတို့မြင်တွေ့ရတော့မှာလဲအဲ့ဒါမို့ gospel တဲ့ချင်းတဲ့ဘုတ်ထဲမှာရှိတယ်ကိုပိုင်ဆိုင်နဲ့ဆုကျေးဇူးလူတွေထဲမှာအတုံးပြူမြေမှာမြုံနံကာထားရင်မနိုင်မဲဒါကိုသိရင်အတုံးပြူပါကောင်းချီးဖျားပေးမှာSong da yong chi chin ne shao pa hallelujah hallelujah so so jama pyo la de pon upama pe de ne yak ka do tu lo takin pe khe de thu ngwe yin chin le ko yong chi chin ne asa paung myaw mya so tu bwa si khe de asa paung myaw mya so tu lo kaung chi khan sa khe ya de tu ye takin ga le tu lo ye lou saung nai ne tu bwa si de aswa tati ko myin nai de chama ayan chi nat de ayan wa myaw de ဒီတော့တူပွားစေတဲ့အရာတိုင်းအစာပေါင်းမြောက်များစွာပြန်လည်ပြီးတော့မှတူပွားခြင်းရရှိပါရရှိကြပါစေဆိုပြီးတော့မှသူတို့ကောင်းချီးပေးတယ်ဒီနေ့ဒီမှာရှိနေတဲ့ညီကောင်မညီမချစ်တော်ညီကောင်မအယောက်ချင်းစတဲ့ကိုလည်းဒီနေ့ကျွန်မအထူးခွန်အားပေးချင်တာဖြစ်ပါတယ်ကျွန်မကဲတို့ပဲဖခင်ကျွန်မကိုပေးထားတဲ့ဘေးတဲ့ဆုကျေးဇူးပါလေသင်မသိသေးဘူးလားနံပါတ်၁ချက်ဝိညာဉ်တော်ဘုရားထံမှာဆုတောင်းပါတောင်းခံပါဖွင့်ပြခြင်းကိုတင်တောင်းခံပါဝိညာဉ်တော်ဘုရားကအချိန်မီတည်းတတကိုဖွင့်ပြပေးမှဖြစ်ပါတယ်ဝိညာဉ်တော်ဘုရားဖွင့်ပြခြင်းခံပြီးတဲ့အချိန်မှာလည်းကျမတို့ကစစောရညေသား၃ယောက်မြောက်သောညေသားလိုပဲညေထဲမှာမြုံနံဖို့မဟုတ်တော့ဘူးအထိုးအရာကိုမြောင်များစွာတိုးပွားစေဖို့ရတဲ့ဘုရားကကျမတို့ကိုကောင်းချီးပေးမှဖြစ်ပါတယ်အာမင်အာမင်တင်အားဖြင့်ဘုရားကမြောင်များစွာတိုးပွားစေခြင်းနဲ့ဘုရားရှင်ဖြစ်တယ်တင်အားဖြင့်တင်နဲ့သက်ဆိုင်တဲ့ဆွေမျိုးညီကောင်မနမအယောက်ချင်းစတိုင်းတတားထဲမှာတိုးပွားခြင်းကိုမြင်တွေ့စေခြင်းနဲ့ဖရားရှင်ဖြစ်ပါတယ်အားကြောင့်ဒီနေ့မှာဒီတင်၌ရှိသောအရာကိုတိုးပွားစေသောဖရားဆိုတဲ့ဒီနုကပတ်တော်လေးအားဖြင့်အယောက်ချင်းစတိုင်းကိုအနည်းငယ်ခွန်အားပေးရင်းနဲ့တိုက်တွန်းနိုးဆော်သွားခြင်းဖြစ်ပါတယ်လို့ဒီအရာတွေကိုကျွန်တော်တို့မမေ့ဘဲနဲ့ဖရားပေးထားတဲ့ဆုကျေးဇူးကိုရဲရဲကြီးစုပ်ကိုင်ကမြေမှာမြုပ်နှံသောသူတွေမဟုတ်တော့ဘဲနဲ့ဖျားပေးထားတဲ့အသေးငယ်ဆုံးတော့အရာကနေကြီးမားဆုံးတော့ကောင်းကြီးနေများစွာကိုအသီးကိုတီးနိုင်တော့ယုံကြည်သူအယောက်ချင်းစတိုင်းဖြစ်နိုင်ဖို့ရဲ့အတွက်နှုတ်ကပတ်တော်လေးအရေအားဖြစ်ခွန်အားပေးရင်လည်းတိုက်တွန်းလို့ဆော့သွားခြင်းဖြစ်ပါတယ်